အားလုံးပဲမင်္ဂလာပါဗျမိတ်ဆွေပေါင်းချမ်းမှချမ်းသာရှိကြပါသေးဗျကျွန်တော်ဒီနေ့ဒီ channel ကမြန်မာနိုင်ငံနဲ့ပတ်သက်တဲ့သမိုင်းဆိုင်ရာစိတ်ဝင်စားစရာအကြောင်းအရာတွေမြန်မာစပီလောကနဲ့ပတ်သက်လို့လည်လာတဲ့တည်ထားတဲ့အကြောင်းအရာတွေဘာသာရေးနဲ့ပတ်သက်လို့စိတ်ဝင်စားစရာတည်ထားတဲ့အခြေအနေတွေပြီးတဲ့အခါမှာဒီဝိညာဉ်လောကနဲ့ပတ်သက်လို့စိတ်ဝင်စားစရာအကြောင်းအရာတွေကိုမျှဝေတင်ဆက်ပေးနေတာဖြစ်ပါတယ်။အခုလက်လုံးမှာတော့နိုင်ငံတကာရေးရနဲ့ပတ်သက်လို့အဓိကတာမျှဝေတင်ဆက်ပေးနေတာဖြစ်ပါတယ်ဗျ။ဟုတ်ကဲ့ပါဗျ။ Israel Palestine Israel Hamas စစ်ပွဲနဲ့ပတ်သက်တဲ့သတင်းကောက်နှုတ်ချက်များပြန်လည်မျှဝေခြင်းအစီအစဉ်ဖြစ်ပါတယ်။ဒီအစီအစဉ်ကကျွန်တော်တို့ရဲ့အပိုင်း29ကိုရောက်ရှိပြီးဖြစ်ပါတယ်။ဒီလိုမျှဝေတဲ့နေရာမှာကျွန်တော်တို့ဖတ်မိတဲ့အထူးသဖြင့်နိုင်ငံတကာသတင်းဌာနတွေကသတင်းတွေကိုကျွန်တော်တို့လိုပဲသတင်းကိုစိတ်ဝင်စားတဲ့သူတွေသတင်းကိုအချိန်ပေးပြီးတော့တနေရာစီလိုက်မဖတ်နိုင်တဲ့သူတွေနဲ့သတင်းကိုအခိုင်အမာတိဆောက်လူသူတွေအထောက်ပံ့ဖြစ်စေရန်အတွက်မျှဝေပေးခြင်းဖြစ်ပါတယ်။ဒီလိုမျှဝေတဲ့နေရာမှာနိုင်ငံတစ်ခုဘာသာတစ်ခုလူမျိုးတစ်ခုဖွဲ့စည်းတစ်ခုကိုဥတီရွယ်ချင်းမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ဖတ်မိတဲ့သတင်းတွေကိုသာပြန်လည်မျှဝေပေးခြင်းဖြစ်ပါတယ်ဗျ။အခုဒီနေ့မျှဝေပေးမယ့်ခေါင်းစဉ်နေနေကတော့အခုလက်တလောဖြစ်ပေါ်နေတဲ့စိတ်ဝင်စားစရာအခြေအနေတစ်ခုဖြစ်တဲ့အီရန်နဲ့အမေရိကန်ရဲ့အခြေအနေအဲ့ဒီနောက်မှာတော့လက်ရှိဖြစ်ပွားနေတဲ့စစ်ပွဲရဲ့အခြေအနေပြီးရနောက်မှာတော့ပင်လယ်ညီမာဖြစ်ပေါ်နေတဲ့အခြေအနေတွေနောက်တော့ဒီစစ်ပွဲနဲ့ပတ်သက်ဆက်ဆက်နေတဲ့သတင်းတွေနဲ့နောက်ဆုံးမှာတော့အစ္စရေးနိုင်ငံထဲမှာဖြစ်ပေါ်နေတဲ့ဆန္ဒပြပွဲတွေနဲ့ပတ်သက်တဲ့အခြေအနေတွေကိုမျှဝေပေးသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကတော့စိတ်ဝင်စားစရာအခြေအနေတစ်ရပ်ဖြစ်တဲ့အီရန်နဲ့အမေရိကန်ရဲ့လက်ရှိအခြေအနေဖြစ်ပါတယ်ပင်တဂွန်စစ်ဌာနချုပ်ကဇန်နဝါရီ4ရက်နေ့မွန်တဲ့ချိန်ကအမေရိကန်တပ်ဖွဲ့ဝင်တွေကိုတိုက်ခိုက်ဖို့စီစဉ်တာနဲ့ပတ်သက်ဆက်နွယ်နေတယ်ဆိုတော့အီရန်ပြည်သူ့စစ်ခေါင်းဆောင်တို့ကိုရှင်းလင်းခဲ့ကြောင်းဖော်ပြခဲ့ပါတယ်။အီရန်နဲ့ဆီးရီးယားမှာရှိတဲ့အမေရိကန်တပ်တွေထပ်မံတိုက်ခိုက်ခြင်းကိုဟန်တားဖို့အတွက်အီရန်ကြောထောက်နောက်ခံပြုပြည်သူ့စစ်ခေါင်းဆောင်တို့ကိုအီရန်နိုင်ငံဘက်ကရက်မှာမောင်းသူနဲ့လေယာဉ်နဲ့ဇန်နဝါရီ4ရက်နေ့ကတိုက်ခိုက်မှုပြုလုပ်ခဲ့တာဖြစ်ပါတယ်။ပြစ်မှတ်မှာအဘူတက်ကွာလို့လူတီများတဲ့မရှက်ဂျဝါဂတ်စင်အယ်ဂျဝါရီဖြစ်တယ်လို့ပင်ဒဂွန်သတင်းပြန်ကြားရေးအတွင်းမှုလေတပ်ဗိုလ်ချုပ်ပက်ထရစ်အက်စ်ရိုက်ဒါကသတင်းထောက်တီကိုပြောကြားခဲ့ပါတယ်။ပြည်သူ့စစ်အဖွဲ့ဖြစ်တဲ့ဟဲရကက်အန်နူဂျာဘာအဖွဲ့ရဲ့ခေါင်းဆောင်ဖြစ်တဲ့အဘူတက်ကွာကတိုက်ခိုက်မှုဖြစ်ပွားတဲ့အချိန်ကသူကမော်တော်ယာဉ်နဲ့သွာလာနေခိုက်မှာမောင်းသူမဲ့လေအုံပြုတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့အဲ့တိုက်ခိုက်မှုမှာအခြားဖွဲ့ဝင်တဦးလည်းသေဆုံးခဲ့တယ်လို့သိရပါတယ်။ဒီတိုက်ခိုက်မှုကဘိုင်ဒန်အတွက်တော့အီရန်ကြောထောက်နောက်ခံပြုပြည်သူ့စစ်ခေါင်းဆောင်တူကိုအီရန်နိုင်ငံအတွက်ပထမဦးဆုံးအကြိမ်ပြစ်မှတ်ထားရှင်းလင်းခဲ့ခြင်းဖြစ်တယ်လို့ပြောလို့ရပါတယ်။အီရန်အစိုးရကတော့အဲ့တိုက်ခိုက်မှုဖြစ်ပွားပြီးတာနဲ့ချက်ချင်းရှုတ်ချခဲ့ပြီးတော့ IS တပ်ဖွဲ့ဝင်အကျဉ်းချန်နေတဲ့တိုက်ခိုက်နေတဲ့အီရန်တပ်ဖွဲ့ဝင်တွေကိုလမ်းညွန်ပေးနိုင်ဖို့အတွက်အီရန်နိုင်ငံထဲမှာအခြေစိုက်ခွင့်ပြုထားတဲ့အမေရိကန်တပ်ဖွဲ့ဝင်2500ရှိနေပြီ။ဒါဟာဒီနေထိုင်ခွင့်ပြုတဲ့သဘောတူညီချက်ကိုချိုးဖောက်ခဲ့တာဖြစ်တယ်လို့ပြောကြခဲ့ပါတယ်။အီရန်လုံခြုံရေးတပ်ဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်ရဟီယာရာဆိုးကအမေရိကန်တိုက်ခိုက်မှုဟာအီရန်နိုင်ငံရဲ့အချုပ်ချာအာဏာနဲ့လုံခြုံရေးကိုပြောင်းကျကျချိုးဖောက်ပြီးတော့အကြမ်းဖက်လုပ်ရတဲ့နဲ့အတူတူပဲဖြစ်တယ်လို့ပြောကြားလာခဲ့ပါတယ်။အီရန်ကြောထောက်နောက်ခံပြည်သူစစ်တွေကအော်တိုဘာ19ရက်ကစလို့အီရန်နဲ့ဆီးရီးယားမှာရှိတဲ့အမေရိကန်တပ်ဖွဲ့ဝင်တွေကိုတိုက်ခိုက်ခဲ့တာအချိန်ပေါင်း120တဲ့မနည်းရှိခဲ့တယ်လို့အမေရိကန်စစ်ဘက်အရာရှိတဦးကတော့ပြောကြားလာခဲ့ပါတယ်။အဲ့ဒီကြာသွေးနေ့ကအမေရိကန်ရဲ့မောင်းသူမဲ့လေယာဉ်နဲ့တိုက်ခတ်မှုကြောင့်အီရန်စစ်ကောင်းဆောင်တည်ဆုံးပြီးတဲ့နောက်နိုင်ငံအတွင်းအမေရိကန်ဦးဆောင်တဲ့စစ်ဘက်ညွန်ပေါင်းဖွဲ့တည်ရှိနေခြင်းကိုအဆုံးသတ်ဖို့အတွက်အီရန်အစိုးရကစတင်လှုပ်ဆောင်သွားမယ်လို့ပြောကြားလာခဲ့ပါတယ်။အီရန်မှာနှစ်ပေါင်း20ကျော်ကြာအမေရိကန်တပ်တွေအဆုံးသတ်ရေးအတွက်ကြိုတင်ပြင်ဆင်မှုနှစ်နိုင်ငံကော်မတီတစ်ရပ်ဖွဲ့စည်းထားကြောင်းအီရန်ဝန်ကြီးချုပ်မိုဟာမက်ရှီယာအယ်ဆူဒါနီယုံကတောက်ကြနေကကြေညာလာခဲ့ပါတယ်။တကယ်တော့ဒီလိုအခြေအနေမျိုးကရှေ့မှာတုန်းကတချိန်ဖြစ်ပေါ်ခဲ့ဘူးပါသေးတယ်။အဲ့ဒါကဘယ်တော့ကလဲဆိုတော့2020ဇန်နဝါရီလထဲမှာအီရန်ဗိုလ်ချုပ်ကြီးဆိုလမန်နီကိုအမေရိကန်ကပက်ကရက်မှာရှင်းလင်းခဲ့တဲ့အချိန်ကဖြစ်ပါတယ်။အဲ့ဒီအချိန်တုန်းကလည်းအဲ့ဒီအီရန်ဗိုလ်ချုပ်ကမော်တော်ကားနဲ့မောင်းနှင်လာနေစင်မှာပဲဒီလိုပဲတိုက်ခိုက်ခံခဲ့ရတာဖြစ်ပါတယ်။အဲ့တုန်းကအီရန်ဝန်ကြီးချုပ်အဒယ်အဒူမာရီကတော့ဆူလီမန်နီတည်ဆုံးစေခဲ့တဲ့တိုက်ခိုက်မှုကအချုပ်ချာအာဏာကိုကြီးစွာသောချိုးဖောက်ခြင်းဖြစ်ပြီးတော့အမေရိကန်တပ်ဖွဲ့ဝင်တွေအနေနဲ့စီမင်းစည်းကမ်းတွေကိုရှင်းရှင်းလင်းလင်းချိုးဖောက်ခြင်းဖြစ်တယ်လို့ပြောဆိုခဲ့ပါတယ်ပြောဆိုပြီးနောက်အမေရိကန်တပ်ဖွဲ့ဝင်တွေကိုနှင်ထုတ်ဖို့အတွက်ဆိုပြီးတော့လွှတ်တော်မှာဆွေးနွေးပြီးတော့
ဆန္ဒသဘောထားကောက်ခံခဲ့ပါတယ်။အဲဒီအချိန်ကထောက်ခံမဲ190ကန့်ကွက်မဲမရှိဘဲနဲ့အမေရိကန်တပ်ဖွဲ့ဝင် 9,000 ကိုနှင်ထုတ်ဖို့ဆုံးဖြတ်ခဲ့ပါတယ်။သို့တော်လည်းအဲဒီတုန်းကတော့ဘလို့အဆုံးသတ်သွားခဲ့ရဆိုတာကိုတော့ကျွန်တော်တို့မသိရှိခဲ့ရပါဘူး။မသိနိုင်ခဲ့ဘူးဆိုတာကကျွန်တော်တို့အဲဒီရဲ့နောက်ဆုံးအခြေအနေကိုကျွန်တော်တို့ဟိုမလေ့လာမိတာဖြစ်ပါတယ်ဗျ။ပြီးတော့စစ်ပွဲရဲ့အခြေအနေဒီကိုဆက်လက်မျှဝေပေးမှာဖြစ်ပါတယ်။လက်ပနောမှာရှိတဲ့ Hezbollah အဖွဲ့ကပြီးခဲ့တဲ့သတင်းပတ်တုန်းကလက်ပနောမှာ Hamas လက်ထောက်ကောင်းဆောင် Saleh Erouri ကို Israel ကတပ်ဖြတ်ခဲ့မှုအတွက်ကနဦးတုံ့ပြန်မှုအနေနဲ့ဒါဇင်နဲ့ချီတဲ့ဒုံးကျည်တွေကိုစနေနေ့က Israel ကိုပစ်ခတ်ခဲ့ပါတယ်။ Israel နိုင်ငံမြောက်ပိုင်း Miron Town Area မှာလက်ပနောကနေပြီးတော့ဒုံးကျည်အဆင့်40ခန့်ပစ်ခတ်ခဲ့တယ်လို့ Israel ကကိုတပ်ဖွဲ့ကပြောကြားခဲ့ပါတယ်။ Iran ကြောထောက်နောက်ခံပြည်အဖွဲ့ရဲ့တိုက်ခိုက်မှုကခေါင်းဆောင်ကြီးလုတ်ချံတပ်ဖြတ်ချင်းခံရမှုတော့ကနဦးတုံ့ပြန်ခြင်းရဲ့တစိုက်တစ်ပိုင်းဖြစ်တယ်လို့ကြေညာချက်မှာဖော်ပြထားပါတယ်။ကြီးရတဲ့ထိခိုက်မှုမရှိဘူးလို့ IDF ဘက်ကပြောကြားခဲ့ပါတယ်။ဆိုရှယ်မီဒီယာပေါ်မှာပြန့်နှံ့နေတဲ့ဗီဒီယိုမှာတော့အမျိုးသားဥယျာဉ်ရဲ့နေရာအတော်များများမှာမိကိုးတွေထွက်ပေါ်နေတာကိုတွေ့ခဲ့ရပါတယ်။ပြီးတဲ့နောက်မှာကတော့ဒါကနေကြားဆောင်ရေးဒီတိုက်ခိုက်ခံရတဲ့ကိစ္စဖြစ်ပါတယ်။နေကြာဆောင်ရဲရင်ကလမ်းမေးဖောက်ခွဲပုံထိမှန်ခဲ့ပြီးတော့ရှင်ဂျမဲဆိုတဲ့ရဲတပ်ဖွဲ့ဝင်အမျိုးသမီးတဦးတည်ဆုံးခဲ့တယ်လို့သိရပါတယ်။သူမကအသက်19နှစ်သာရှိပြီးတော့အဲ့ဒီတည်ဆုံးမှုမှာသူနဲ့အတူအခြားတပ်ဖွဲ့ဝင်3ဦးကတော့ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဖြစ်ပါတယ်။ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။အဲ့ဒီနေကြာဆောင်ရဲတပ်ဦးတည်ဆုံးပြီး3ဦးဒဏ်ရာရရှိခဲ့တယ်။အဲ့ဒီဖြစ်စဉ်ဖြစ်ပွားပြီးတဲ့နောက်မှာတော့ဂျနင်းဒုက္ခသည်စခန်းမှာစနေညကညရင်းချင်းတိုက်ခိုက်မှုဖြစ်ပေါ်ခဲ့ပြီးတော့ပါလက်စတိုင်း6ဦးသေဆုံးခဲ့ပါတယ်။ဒဏ်ရာရရှိသူတွေကိုကယ်ဆယ်ရမှာပါလက်စတိုင်းတပ်နက်သမားတွေကတပ်ဖွဲ့ဝင်တွေကိုဖောက်ခွဲပစ္စည်းတွေနဲ့တိုက်ခိုက်ခဲ့တဲ့အတွက်တိုက်ခိုက်ရဲရင်ကနေပြီးတော့လေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့တာလို့ IDF ကပြောကြားခဲ့ပါတယ်။ပါလက်စတိုင်းအာရဘိုင်တွေကတော့အဲ့ဒီတိုက်ခိုက်မှုအတွင်းမှာလူ6ဦးသေဆုံးခဲ့တယ်လို့ပါလက်စတိုင်းကျန်းမာရေးဝန်ကြီးဌာနဘက်ကနေပြီးတော့ပြောကြားလာခဲ့ပါတယ်။ပြီးတော့ပါလက်စတိုင်းရဲ့အိုလံပစ်ဘောလုံးအသင်းကိုနီးပြခဲ့တဲ့ဟာနီအယ်မာစတာကဂါဇာရဲ့အစ္စရေးလေကြောင်းတိုက်ခိုက်မှုတစ်ခုအတွင်းမှာတည်ဆုံသွားခဲ့ပြီဖြစ်တယ်လို့ပါလက်စတိုင်းဘောလုံးအသင်းထံကသိရပါတယ်။သို့တော်လည်းအဲ့ဒါကဘေးအေရီးယားအတွင်းမှာထိခိုက်တည်ဆုံခဲ့တယ်ဆိုတာကိုတော့အတိအကျမသိရှိရသေးပါဘူး။အစ္စရေးစစ်တပ်ပြောရေးဆိုခွင့်ရှိသူဒန်နီယယ်ဟာဂရီကအစ္စရေးစစ်တပ်ကဂါဇာမြောက်ပိုင်းမှာရှိတဲ့ဟာမတ်ခေါင်းဆောင်မှုတွေကိုဖျက်သိမ်းရှင်းလင်းနိုင်ခဲ့ပြီဖြစ်ပြီးတော့အခုချိန်မှာတော့ဂါဇာအလယ်ပိုင်းနဲ့တောင်ပိုင်းကိုအာရုံစိုက်နေပြီဖြစ်တယ်လို့ပြောကြားလာခဲ့ပါတယ်။အော်တိုဘာ9ရက်ကနေစလို့ဂါဇာမှာအစ္စရေးရဲ့တိုက်ခိုက်မှုတွေမှာအနည်းဆုံးလူ 22,922 ဦးသေဆုံးခဲ့ပြီဖြစ်ပြီးတော့ 98,166 ဦးဒဏ်ရာရရှိခဲ့ပြီဖြစ်တယ်လို့သိရပါတယ်။အစ္စရေးဘက်ကနေပြီးတော့အတိအကျပြန်လည်ပြင်ဆင်ထားတဲ့စီးရင်တွေအရအော်တိုဘာ9ရက်ကစလို့အစ္စရေးဘက်မှာတိုက်ခိုက်ခံမှုကြောင့်တည်ဆုံးသူဦးရေ1139ဦးဖြစ်တယ်လို့သိရပါတယ်။အခုတိုက်ပွဲတွေစတင်ပြီးတော့3လနီးပါးကြာလာတဲ့အချိန်မှာဂါဇာကမ်းမြောင်ဒေသကလူတွေတေပြီးမျောလင်းချက်တွေကင်းမဲ့နေတဲ့နေရာဖြစ်ရောက်ရှိနေပြီဖြစ်တယ်လို့ကုလသမဂ္ဂလူသားချင်းစာနာထောက်ထားမှုရေးနဲ့ရေးရနဲ့အရေးပေါ်ကယ်ဆယ်ရေးညှိနှိုင်းရေးမှူးမာတင်ဂရစ်တကတောက်ချာနေကထုတ်ပြန်တဲ့ကြေညာချက်ထဲမှာဖော်ပြခဲ့ပါတယ်။ကိုဂဲစကန်နေနဲ့လက်နက်တိုက်တွေအပါအဝင်ဟာမတ်စကန်တရားကျော်ကိုတိုက်ခိုက်ခဲ့တယ်လို့အစ္စရေးစစ်တပ်ကပြောခဲ့ပြီးတော့တောင်ပိုင်းကခန်ယူနစ်မြို့မှာဟာမတ်အများအပြားတည်ဆုံခဲ့တယ်လို့ဆိုပါတယ်။အလဲပိုင်းဒေသမှာလည်းတိုက်ပွဲတွေပြင်းထန်နေဆဲဖြစ်တယ်လို့အယ်ဂျာဇီးယားသတင်းဌာနကတော့ဖော်ပြခဲ့ပါတယ်။၃လလောက်ကြာမြင့်လာခဲ့ပြီးဖြစ်တဲ့အစ္စရေးရဲ့စစ်စင်ရေးအတွက်မှာဂါဇာကမ်းမြောင်ဒေသကစစ်ရုံ36ရုံနဲ့26ရုံပျက်စီးသွားခဲ့ပြီးဖြစ်တယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ကကြေညာထားပါတယ်။အရန်သားတွေဘီကင်းလုံခြုံရေးအတွက်ရွှေပြောင်းကြဖို့ပြောထားတဲ့နေရာတွေဟာလေဘုံကျဲတိုက်ခိုက်ခံခဲ့ရတယ်လို့ခုနပြောခဲ့တဲ့မစ္စတာဂရစ်ဖ်သက်ကဆက်လက်ပြောကြားခဲ့ပါတယ်။ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ပင်လယ်နီရဲ့အခြေအနေကိုတစ်ချက်ကြည့်အောင်ဗျ။အစ္စရေးပိုင်းရင်းနှီးတင်တင်မော25မော်ဒိုင်အနောက်နဲ့အနောက်မြောက်ဘက်မှာအမြင့်မသိမောင်းသူမဲ့လေယာဉ်တွေနဲ့လွန်ခဲ့တဲ့ရက်တွေကတိုက်ခိုက်ခံခဲ့ရတယ်လို့တာဝန်ရှိသူတွေကိုကြေညာပြီးတော့ Jordan News ကပေါ်ပြလာခဲ့ပါတယ်။ပောက်ကွေးမှုကြောင့်ယေရနေတင်မော2စီးလုံးပြင်းထန်စွာပျက်စီးခဲ့တယ်လို့ကနဦးသတင်းတွေရသိရပါတယ်။ယေရနေတင်မော25ကဘမ်အယ်မန်ဒက်ရေလက်ကြားနဲ့ပင်လယ်နီကိုဖျက်ဆီးသွားမဲ့တင်မော2ဖြစ်ပါတယ်။ဂါဇာကမ်းမြောင်ဒေသမှာပါလက်စတိုင်းတွေကိုတိုက်ခိုက်နေမှုတွေအဆုံးမသတ်မချင်းအစ္စရေးတင်မော2နဲ့ယေရနေတင်မော2ကို
ဆက်လက်ပြတ်မှတ်ထားမယ်လို့ရည်မြင်စိတ်ရည်မြင်စစ်တပ်ကချိန်ချောက်ထားပါတယ်ဒီနေရာမှာကျွန်တော်တို့အရင်သတင်းတွေမှာကတော့ဒီနေရာမှာဟူတီအဖွဲ့လို့ပြောထားပြီးမှဒီသတင်းမှာတော့သူကတော့ရည်မြင်စစ်တပ်လို့သုံးထားပါတယ်ဗျအဲ့ဒီအမည်မသိ drone နှစ်စင်းကဘပ်အယ်လ်မန်ရဲ့ရေလေကြားကနေပြီးတော့ကီလိုမီတာ2000အကွာဝေးမှာရေနံတင်သင်္ဘောတွေကိုပြတ်မှတ်ထားတိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်ဒီမော်နှစ်စင်းလုံးကပျက်စီးမှုတွေရှိလာတာရဲ့ထပ်မံတိုက်ခိုက်မှာရဲ့ထပ်မံတိုက်ခိုက်ခံမှာကိုစိုးရိမ်တာကြောင့်လမ်းကြောင်းပြောင်းခဲ့ရတယ်လို့ဆိုပါတယ်ဒါနဲ့ပတ်သက်လို့အစ္စရေးတာဝန်ရှိသူတွေဘက်ကတော့တစုံတရာပြောဆိုခြင်းမရှိပါဘူးယင်းနေ့ဒီမော်တွေကိုတိုက်ခိုက်နေခြင်းဟာပင်လယ်ကိုမှီခိုနေရတဲ့အစ္စရေးအတွက်ကတော့စိုးရိမ်စရာအခြေအနေတည်းရဖြစ်ပါတယ်ဗျဟုတ်ကဲ့အခုကတော့ဒီစစ်ပွဲနဲ့ပတ်သက်တဲ့ဆက်ဆက်သတင်းတွေကိုမျှဝေပေးမှာဖြစ်ပါတယ်ဒါကလက်တလုံးပထမဆုံးသတင်းကတော့ပြည်ထိုင်မှာလုပ်တဲ့ဆန္ဒပြပွဲပါပါလက်စတိုင်းလိုလားတဲ့ဆန္ဒပြသူရာပေါင်းများစွာကစနေနေ့တုန်းကပြည်ထိုင်ပါလီမန်အနီးမှာရှိတဲ့သရားတစင်းကိုပိတ်ဆို့ခဲ့ပြီးတော့ဂါဇာမှာပြစ်ခတ်ရစဲရေးအတွက်တောင်းဆိုဆန္ဒပြပွဲပြုလုပ်ခဲ့ပါတယ်ဝက်စ်မင်နစ္စတာသရားကိုဖျက်ပြီးတော့ချီတက်လမ်းလျှောက်ခြင်းမပြုဖို့တားမြစ်လိုက်ပြီးတဲ့နောက်မှာအနီးပတ်ဝန်းကျင်မှာရှိတဲ့လမ်းတွေကိုပိတ်ဆို့လိုက်တဲ့အတွက်အဲ့ဒီနေရာတွေကိုသိမ့်ပိုက်ထားတဲ့ဆန္ဒပြသမားတွေနဲ့ရဲတပ်ဖွဲ့ဝင်တွေထိတ်တိုက်တွေ့ပြီးတော့ရုံးရင်းဆန်ခတ်ဖြစ်ခဲ့ပါတယ်ဆန္ဒပြပွဲရဲ့နေရာကိုကန့်သက်ထားတဲ့ဥပဒေမိန့်ချမှတ်ထားပြီးညနေ3နာရီမှာလူတွေလူစုခွဲလာတယ်လို့ရဲတွေကပြောပါတယ်ထွက်ခွာဖို့အမိန့်ကိုလိုက်နာရင်ညင်းစုသူတွေကိုလည်းဖမ်းဆီးနိုင်တယ်လို့ရဲတပ်ဖွဲ့ကပြောကြားခဲ့ပါတယ်ဒါကနှစ်တကူရဲ့ပထမအဦးဆုံးသောအဓိကဆန္ဒပြပွဲဖြစ်ပြီးတော့အဲ့ဒီဆန္ဒပြပွဲဟာအခြားဆန္ဒပြပွဲထိတဲ့တင်းငယ်တယ်ဆိုပေမဲ့ခရစ်စမတ်အားလိုက်ရဲ့အပြီးပြည်ထိုင်ပါလီမန်နေအလုပ်ပြန်မစခဲ့နှစ်ရက်လုံးမှာထွက်ပေါ်လာခဲ့ခြင်းဖြစ်ပါတယ်အီရန်ဒေါ်လာရင်းအဆောင်တက်ခဲ့တမှုကတော့ပင်လယ်နီရေကြောင်းပြိပကတွေတင်မမွေမြင့်တက်လာနေချိန်မှာပဲရန်သူတွေကိုအဝေးကိုမောင်းထုတ်ဖို့အတွက်စနေနေ့ကဂရီပြုတ်ခဲ့တယ်လို့ဆိုပါတယ်။ဘယ်နေရာမှာမဆိုကျွန်တော်တို့ကမြို့သားအကျိုးစီးပွားကိုကာကွယ်ဖို့လိုအပ်ပါတယ်လို့အဆောင်တက်မှုဟိုစင်ဆာလာမီကရုံးမြင့်သားကြောင့်မိန့်ခွန်းမှာပြောကြားခဲ့ပါတယ်။ရန်သူကိုအနီးအနားနဲ့ခလန်းလန်းမှတွေ့ရင်တော့အနေနဲ့ရှိလာပါလိမ့်မယ်။ဒါကြောင့်သူတို့ကိုဒီအေရီယာနဲ့ခတ်ဝေးဝေးမှာရှိနေစေသင့်တယ်လို့ဆိုပါတယ်။အခုချိန်မှာကျွန်တော်တို့ကရန်သူတွေနဲ့ပပေါင်းစုံပုံစံပေါင်းစုံရင်ဆိုင်နေရပါတယ်။လို့အဲ့ဒီအဆောင်တက်တမှုကပြောကြားခဲ့ပြီးတော့တောင်ပိုင်းပင်လယ်ကွေ့စိတ်ကမ်းဘန်ဒါအဘတ်မှာအဆောင်တက်ကရေတက်အင်အားဖြည့်တင်းမှုအခမ်းအနားမှာဒီလိုမျိုးပြောကြားခဲ့တာဖြစ်ပါတယ်ဆာလာမီကရန်သူတွေကိုအမိထုတ်ဖို့ပြောကြားခြင်းမပြုခဲ့ပေမဲ့ယီမင်နိုင်ငံကကြောထောက်နောက်ခံပြုတဲ့ဟူတီတပ်ဖွဲ့တွေရဲ့တိုက်ခိုက်ခြင်းကိုကာကွယ်ဖို့ပင်လယ်နီမှာကုန်သွယ်မှုလမ်းကြောင်းကာကွယ်ရန်အတွက်အမေရိကန်ဦးဆောင်တဲ့ညွန့်ပေါင်းအဖွဲ့နိုင်ငံ22နိုင်ငံကတာဝန်ယူဆောင်ရွက်နေကြတာဖြစ်ပါတယ်ဒီကုကတော့အစ္စရေးရဲတပ်ဖွဲ့ကဟားမတ်စ်နဲ့အခြားပါလက်စတိုင်းလက်နက်ကိုင်တပ်ဖွဲ့တွေကအောက်တိုဘာ9ရက်နေ့မှာအစ္စရေးကိုဝင်ရောက်တိုက်ခိုက်ခဲ့တဲ့နောက်ပိုင်းမှာတိုက်ခိုက်ခဲ့တဲ့ကာလအတွင်းမှာလိမ်မန်းဆိုင်ရာကျူးလွန်ခံရသူသို့မဟုတ်မြင့်မြင့်တက်တီတွေကိုရှာဖွေဖို့အတွက်အခက်အခဲရှိနေတယ်လို့ဟားရစ်ရဲ့အစီရင်ခံစာအရသိရပါတယ်။ဟားရစ်ကဟီဘရူးစိုက်မှာထုတ်ဝေတဲ့အဲ့ဒီအစီရင်ခံစာမှာရဲတွေကသူတို့ဖော်ပြထားတဲ့တားကောင်တွေနဲ့လက်ရှိတက်တီတွေကိုချိတ်ဆက်နိုင်ခြင်းမရှိသေးဘူးလို့ဆိုပါတယ်။တိုက်ခိုက်မှုအတွင်းဖြစ်ပွားခဲ့တဲ့လိမ်မိုင်းဆိုင်ရာရာဇဝမှုတွေကိုစုံစမ်းစစ်ဆေးရေးတာဝန်ခံ RD Adri ကတော့ Harris ရဲတပ်ဖွဲ့ထံကိုသူတို့နဲ့အဆက်အသွယ်မရသေးတဲ့အသက်ရှင်နေတဲ့တားကောင်တွေရှိသေးကြောင်း Hamas ဂါဇာကနေပြီးတော့အခြားဖွဲ့တွေရဲ့လိန်အခြေခံအကြမ်းဖက်မှုတွေရှိနိုင်တဲ့တပ်တွေထောက်ထားထွက်ပေါ်လာစေဖို့အတွက် Israel လူထုတွေအနေနဲ့ဗိုင်းဝန်ကူညီကြဖို့ဆိုပြီးတော့ရဲတပ်ဖွဲ့ကပန်ချထားပါတယ်။ Palestine တိုက်ခိုက်ရေးသမားတွေကအောက်တိုဘာ9ရက်က Israel တောင်ပိုင်းကိုတိုက်ခိုက်ပြီးတဲ့နောက်မှာလိမ်မိုင်းဆိုင်ရာစော်ကားမှုနဲ့မရိမှုပုံစံတွေကိုအသေးစိတ်ဖော်ပြထားတဲ့ရှီလီယာရဲ့စုံစမ်းစစ်ဆေးမှုအစီရင်ခံစာကို New York Times သတင်းစာကထုတ်ပြန်ပြီးတပတ်အကြာမှာရဲတပ်ဖွဲ့ထံကခုလိုကြေညာချက်ထွက်ပေါ်လာခြင်းဖြစ်ပါတယ်။ဟုတ်ကဲ့အခုဒီနေ့ညဝေတင်ဆက်ခြင်းရဲ့နောက်ဆုံးစီစဉ်နေနေကတော့အစ္စရေးနိုင်ငံထဲမှာဖြစ်ပေါ်နေတဲ့ဆန္ဒပြပွဲတွေဖြစ်ပါတယ်။အစ္စရေးနိုင်ငံတဝိုင်းမှာကြီးတက်ဆန္ဒပြမှုတွေရှိခဲ့ပြီးတော့ဂါဇာမှာထိမ့်သိမ်းခံထားရတဲ့အစ္စရေးတွေကိုပြန်လွှတ်ပေးဖို့ပြီးတော့ဝန်ကြီးချုပ်နယ်တညာဟုအစိုးရကိုဖယ်ရှားဖို့နဲ့ဂါဇာမှာစစ်ပွဲတွေကိုအဆုံးသတ်ဖို့တောင်းဆိုဆန္ဒပြမှုတွေရှိခဲ့တယ်လို့သိရပါတယ်။အော်တိုမာ9ရက်ကဟားမတ်စ်တို့ဖမ်းဆီးခေါ်ဆောင်သွားတဲ့အစ္စရေးသုံးဘက်နေရဲ့ဆွေမျိုးတွေနဲ့မိသားစုတွေကစနေနေ့ကတယ်လီဗစ်တစားကန်ရင်းပြင်မှာစုဝေးခဲ့ကြတယ်လို့အေဂျင်စီရဲ့သတင်းတောက်တွေကပြောပါတယ်။ဒါဆိုရင်နေကကနေယာကန်တန်းတိစုဝေးခဲ့ကြပြီးတော့မကြသေးမီရက်သက်တပတ်အတွင်းကရင်းမြစ်ရှိလူတွေကအရင်ထက်ပိုပြီးလာရောက်မှုများပြားခဲ့တယ်လို့ဆိုပါတယ်။အခုဆိုရင်လူထောင်ပေါင်းများစွာဒီမှာစုဝေးနေကြပြီဖြစ်တယ်လို့လည်းပြောကြားလာပါတယ်ဆန္ဒပြသူတွေကအစိုးရကိုရည်ညွှန်းတဲ့ရှက်စရာရှက်စရာရှက်စရာလို့အဓိပ္ပာယ်တယ်အဓိပ္ပာယ်ရတဲ့ဘုတ်ရှာဘုတ်ရှာဘုတ်ရှာလို့ကြွေးကြော်ခဲ့ကြပြီးတော့အချို့က
အော်တိုဘာ9ရက်နေ့ဖြစ်ရအတွက်နေတန်ယာဟုနဲ့အခြားအရာရှိတွေကိုအပြစ်တင်ခဲ့ကြတယ်လို့ဆိုပါတယ်။ဟုတ်ကဲ့ဒီနေ့ကျွန်တော်တို့သတင်းများပြန်လည်မျှဝေခြင်းအစီအစဉ်ကတော့ဒီမျှပဲဖြစ်ပါတယ်ဗျ။အခုလို့နားဆင်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။